ုမှာရှိတဲ့အင်တော်ဖြူဟိုတယ်ရေကူးကန်မှာအေဘီလာ18ရက်နေ့ကလျှက်စစ်ဝါယာကြိုးကိုရေကူးကန်အတွင်ပြုတ်ကျရာကနေရေကူးနေတဲ့လူတဦးသေဆုံးပြီးလေးဦးထဏ်ရန်ရရှိခဲ့တယ်လို့သိရပါဗျ။ဘိမြို့ကံဖြားရက်ကွက်ကံဖြားလမ်းမကြီးမှာရှိတဲ့အင်ဖြူရောဟိုတယ်မှာဖွင့်လှစ်ထားတဲ့လူတဦးကို15,000ပေးကူးရတဲ့ရေကူးကန်မှာအေဘီလာ18ရက်နေ့ညနေပိုင်းကစင်ကိုကိုပြေထွက်နေအောင်တလွင်ဦးဟမ်းမင်းစော်နဲ့ရဲနိုင်ဆိုသူတို့ဟာရေကူးနေကြတာဖြစ်ပါတယ်။သူတို့ရေကူးနေချိန်မှာရေကူးကန်အတွင်မှတလွင်ဦးကရေထဲမှာဓာတ်လိုက်နေတယ်လို့ဩပြောတာကြောင့်ရေကူးကန်ပေါင်ပေါ် live လွှင့်နေတဲ့ရဲနိုင်ကအင်တော်ဖြူဟိုတယ်မန်နေဂျာဦးမင်းစော်နဲ့ဝန်ထမ်းကိုတွားရောက်အကြောင်းကြားခဲ့ရမှာဝန်ထမ်းတွေကလျှက်စစ်ဓာတ်မင်းချလိုက်တာကြောင့်လျှက်စစ်မီပြတ်တောက်သွားမှရေထဲမှာရှိနေသူတွေကိုဆွဲတင်ခဲ့ရတာဖြစ်ပါတယ်။ဒီဘုရားခေတ္တပြေဇာလိုင်းရောဇာလိုင်းရောညက်တဲ့ညက်တဲ့ညက်တဲ့ဇာလိုင်းရောဟိုးဟိုးအိုးဇာလိုင်းရောဟိုးဇာလိုင်းရောဇာလိုင်းရောရေကူးကန်အတွင်းဓာတ်လိုက်မှုကြောင့်ဇင်ကိုကိုပြေဟာညာဘက်ကိုတချမ်းညိုမဲတံရရရှိပြီးတေဆုံးခဲ့ရကထွန်းနေအောင်ကတော့ညာဘက်ကိုတချမ်းထုံကျင်တရတက်လွင်ဦးကညာဘက်ခြေသလုံးထုံကျင်တရဟမ်းမင်းစော်ကညာဘက်ခြေသလုံးနဲ့ညာဘက်လက်ထုံကျင်တရရဲနိုင်ကတော့ညာဘက်ခြေသလုံးထုံကျင်တရတွေရရှိခဲ့တာဖြစ်ပါတယ်ဓာတ်လိုက်ခံရသူတွေကိုဘိမ်းမြို့ပြည်သူ့စေယုံကြီးကိုတင်ပို့ချိန်ဇင်ကိုကိုပြေဟာလမ်းမှာတေဆုံးသွားခဲ့တာပဲဖြစ်ပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးရဲတပ်ဖွဲ့ဝင်တွေကစုံစမ်းရမှာဟိုတယ်ဝန်ထမ်းဖြစ်သူအောင်ဟာလွန်ခဲ့တဲ့2ရက်ကရင်းကြီးဆုပ်ဆက်မှာအုံပြုတဲ့ဝါယာကျိုးကွယ်ကိုရေကူးကန်အနီးမှာထားရှိပြီးပြက်လက်သိစီးခြင်းမရှိတာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့သိရပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလျှက်စစ်ဝါယာကျိုးကွယ်ကိုပေါ်ဆစွာထားရှိကလူအသက်တည်ဆုံးတဲ့အထိဓာတ်လိုက်စီအောင်ဆောင်ရွက်ခဲ့တဲ့အင်တော်ဖြူဟိုတယ်ဝန်ထမ်းအောင်အဘဦးကျော်အေးကိုဘဲမြို့မရဲစခန်းကပ516မြင်းဆောင်2018ရဲစတက်ကြီးပုံမှ338မြင်းဆောင်338မြင်းဆောင်304ကာကြီးနဲ့အမှုဖွင့်အရေးယူထားတာဖြစ်ပါတယ်။